ဒီလေယာဉ်ကိစ္စတိုင်းတော့ပုံပုံလေးတွေကိုဆက်ပြီးတော့ကျွန်တော်အနေနဲ့ပြပြပါမယ်เนาะအဲ့ဒီလေယာဉ်ကိုဒီကလေယာဉ်ကိုဒီကရေယာဉ်ကိုဒီကတိုင်းရသိသလိုဘာလို့လဲပြောတာပဲအော်ဟုတ်ပြီဟုတ်ပြီအဲ့တော့အပိုင်းဖြစ်ပြလေးတွေတေချာရေးပေးပါတော့တေချာရေးပေးပြီးတော့ကျွန်တော်လက်မှတ်ထိုးပြီးတော့ဟောဖြစ်ပေးပါတော့ဆက်နေတဲ့ပြပြပါမယ်ရေးတိုင်းတော့ကျွန်တော်အခွဲမှာတောင်းရှိရလို့ရှိ